acknowledgement ရောပို့ရမှာလေ acknowledgement ရောဂျပန်လူနေရာမှာဆိုရင်ရောချိနိုင်တယ်အဲ့ဒါရေဂျိုမျိုးနယ်ဆိုမျိုးနယ်ဒါများမိမိနေရာတွေရောက်နေလို့အကြောင်းတွေရောရမ်းမောင်းရောတခြားလူတွေပို့ဆိုရကောင်းပေါ့လေဖြစ်နိုင်မလားပါပဲအဲ့တော့အခုလောလောဆယ်လက်စင်ကြီးကတော့လက်စင်ကြီးထားလိုက်တော့အဲ့တော့လောလောဆယ်အခုသဘောတူကြီးတစ်ခုယူပြီးတော့တယောက်ကိုမဒီရဘူး